အားလုံးမင်္ဂလာပါ MyTech My Journey စီစဉ်ကဏ္ဍအနေနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မိလာတဲ့မိကုန်းတွေက Vivo ကြောင်းတစ်ခုပဲပါတယ်ကျန်တဲ့2-5ခုလောက်က Xiaomi နဲ့ Redmi အကြောင်းပါဒါကျွန်တော်ကို MyTech မြန်မာရဲ့ admin ကနေပေးပို့လာတာပေါ့နော်ဆိုတော့ဘာဖြစ်ရမလဲဆိုတော့ကျွန်တော် Vivo အကြောင်းတစ်ခုဖြည့်ပေးသွားမယ် Xiaomi Redmi ကြောင်းမျှပြီးတော့ဖြည့်ပေးသွားပါမယ်မိကုန်းအားလုံးပေါင်း3ခုဖြည့်ပေးသွားမှာဖြစ်ပါတယ် Video လေးအဆုံးထိကြည့်လိုက်ရအောင်ပထမအဆုံးမိကုန်းပါ Vivo ဖုန်းတွေတည်းက3သိန်းနဲ့3သိန်းခွဲကြမှာဘယ်ဖုန်းကိုဝယ်လို့ရလဲခင်ဗျကျွန်တော်ကင်မရာပိုင်းသိန်းနဲ့လောက်နဲ့ gaming ပိုင်းပိုကောင်းတဲ့အမျိုးတွေကဘယ်ဟာဝယ်လို့ရလဲတဲ့ Okay Vivo ဖုန်းကိုရီကကျွန်တော်တို့က Vivo brand ကိုယုံကြည်တယ် Vivo ရဲ့ fan ဖြစ်လာပြီဆိုတာနဲ့ Vivo ဖုန်းတွေကိုတကယ်ကိုသုံးကြည့်ကြတယ်သူတို့ရဲ့ color လေးကလည်းတကယ်ကိုမှိုက်တယ်ဆိုတော့ခုကျွန်တော်တို့ထဲမှာရှိတာက Vivo ရဲ့ Y90 မှာကျော်ကင်မရာဘက်နည်းနည်းထူတယ်ကျွန်တော်ရဲ့ full review လေးကတော့နောက်ပိုင်းမှာလုပ်ပေးသွားဖို့ရှိပါတယ်အခုချိန်မှာတော့ my type မြန်မာမှာ full review တော့မလုပ်ရသေးပါဘူးအဲ Vivo နေပြီးကျွန်တော်နောက်ဆုံးကြတာက Vivo ရဲ့ S1 Pro ဆိုတဲ့ဖုန်းလေးလည်းထွက်ဖို့ရှိတယ်အကယ်၍ကျွန်တော်က Helio P65 ကိုကြိုက်တယ်မယ်ဆိုရင် Vivo S1 ရှိရယ် 36,500 maybe 36,500 ရှိရယ် maybe ပေါ့နော်ကျွန်တော်တကယ်ဈေးနှုန်းကိုတော့အတိအကျမသိပါဘူးဒါပေမဲ့လို့3သိန်းခွဲကျော်တယ်ဒီကောင်ကြတော့ Y19 လေးကြတော့3သိန်းခွဲအောက်3,900လောက်ပဲရှိပါလိမ့်မယ်ဆိုတော့ဘယ်လိုပြောလဲ3သိန်းနဲ့3သိန်းခွဲကြားမှာဆိုတော့ Y19 လေးကပဲ battery တော်တော်များများနဲ့ display quality ကောင်းကောင်းပြီးနေပါလိမ့်မယ်ဒုတိယမိကုန်းအနေနဲ့ကတော့ K20 China ကောင်းလားဗျာတဲ့ဆိုင်က global မရှိလို့တဲ့ Note Pro ပဲဝယ်ရမလားကျွန်တော်တို့က China ဆိုရင်သူတို့ရဲ့ global ကိုပြန်ပြောင်းတဲ့အခြေအုံထပ်ပြီးတော့စောင့်ရပါတယ်ဘယ်လိုပြောမလဲ around 70s 9ရက်လောက်တော့ပြန်ပြီးတော့စောင့်ရတယ် global change မှုအတွက်162မှာ9ရက်လာမသိဘူးပေါ့နော်ဒါပါတော့အဲ့လောက်ပြန်ပြီးစောင့်တော့မှ global change လို့ရတယ် bro က global ကိုတန်းပြီးတော့ဝယ်ကျင်တယ် global မရှိဘူး note 8 pro ပဲဝယ်ရမလားဆိုတော့မေးခွန်းကတော့ကျွန်တော်ကတိကအောက်နိုင်စီတယ် note 8 pro နဲ့ K20 ကလူတွေတော်တော်များများရှင်နေကြလို့ဒါ comparison လုပ်နေစရာ video တစ်ခုဒါမှမဟုတ်ပြောစရာတစ်ခုဖြစ်နေပါဒါပေမဲ့တကယ်တမ်းကျွန်တော်စမ်းသုံးကြည့်ဘူးတဲ့ reset တစ်ခုအရာကင်မရာဘိုင်းရောကျွန်တော် gaming ဘိုင်းရောscreen display ဘာမှအောင်မဆိုင်ပါဘူးဆိုတော့ K20 China လေးကိုဝယ်ပြီးတော့ကျွန်တော်အနေနဲ့ global ကိုပြန်ပြီးတော့တင်တာပို့ပြီးတော့အားပေးပါတယ်ဒါမှမဟုတ်လေ global ရှိတဲ့ sensor မှာတွားပြီးတော့ဝယ်ပေးပါနောက်ဆုံးမိကုန်းပါတခုတော့မိကျွန်တော်ပါရှင်တဲ့ကျွန်မက Redmi Note ဝယ်မလို့စဉ်းစားထားပါတယ်ဒါပေမဲ့ global ဝယ်ရမလား China ဝယ်ရမလားစဉ်းစားမိရဖြစ်နေတယ်တဲ့ဖုန်းဆိုင်တွေရောအတူတူပဲလို့ပြောတယ်တခုပဲ Play Store တခုသာတုံးမရရလို့ရှင်းပြကြပါတယ်ဒါပေမဲ့ဒါလည်းသူတို့ပစ္စည်းကိုရောင်းရဖို့ပြောတာထင်မိတယ်တဲ့။ဒါကြောင့်အမြင်လေးတစ်ခုတော့ပြောပြပေးပါနော်တဲ့။တိတ်ကိုကောင်းတဲ့မိကုန်းလို့ပြောလို့ရတယ်။ကျမကဆိုတဲ့အတွက်ကြောင့်မလို့ main clip ဖြစ်ပါလိမ့်မယ်။ကျွန်တော်အနေနဲ့ပြောမယ်ဆိုရင်အဲ့လိုမျိုးဖုန်းဝယ်ကန်ဒီမှာဒီဇိုင်းကတကယ်ရောအဆင်ပြေရလား၊စီးပွားရေးတောင်းကျမ်းနေရလားအဲ့လိုမျိုးလာမိတဲ့မိကုန်းတွေကိုတကယ်ကိုသဘောကျတယ်။ Redmi Note ဝယ်ရမလား၊ Global ဝယ်ရမလား၊ China ဝယ်ရမလား။ဆိုရပြ။တူတူပဲတခုပဲ Play Store တခုသာတုံးမရတာဆိုတာကြီးကမှန်တော့မှန်တယ်ဒါပေမဲ့မှားနေတယ်ချိုင်းနာရဲ့ပြည်နယ်တော်တော်များများမှာက www.google.com ကိုဘန်းထားပါတယ်ဆိုတော့သူတို့စီကိုဝင်တဲ့ချိုင်းနာ room version တွေကလည်း Google service တွေပါလာမှာလုံးဝမဟုတ်ဘူးအဲ့ဒါသိကြတယ်ဆိုတော့ Google service မှာ Gmail တွေပါမယ် Google Play Store ပါမယ်ကျွန်တော် Google Play Services တွေပါမယ်ဆိုတော့ဗျ Play Store လို့ပြောတာကတော့မှန်လဲမှန်တယ်မှန်မှန်လဲမှန်မှန်ပါအောင်ဒါပေမဲ့တခုရှိတာကကျွန်တော်အနေနဲ့ဝယ်မယ်ဆိုရင်တော့ Global Room လေးကို Global Smartphone လေးကိုပို့ပြီးတော့ဝယ်စီခြင်း ਨੇ ဈေးလေးတော့နည်းနည်းမြောက်လိမ့်မယ်ဒါပေမဲ့လို့ဘာမှအရင်ကြီးစိတ်ပူကြမရှိတော့ပါပြောမယ်ဆိုတော့ဗျာနောက်ပိုင်းဆိုင်တော်တော်များများကတော်တော်လေးအဆင်ပြေလာကြတာကိုတွေ့ရတယ် Error ဆိုတာကတော်တော်လေးကိုနည်းပါတယ်ကျွန်တော်ခုနကပြောခဲ့တဲ့အတိုင်းပဲဒုတိယမိကုန်းမှာပြောခဲ့တဲ့အတိုင်းပဲပေါ့နော်ရက်လေး9ရက်ဒါမှမဟုတ်နိုင်ပေါင်း100ကျော်ကျော်ပေါ့နော်အဲ့လောက်တော့စောင့်ရပါလိမ့်မယ် View လေးတော့တူပါတယ်ကျွန်တော်အနေနဲ့ဒီလောက်ပဲဖြည့်ပေးနိုင်ပါတယ်အခုကျွန်နေ session ရတော့ဒီမှာပဲပြီးဆုံးပါပြီကျွန်တော်ကကြုံဖြစ်ပါတယ်တွေ့လဲပါအောင်ပဲဗျ